ပြည်သူ့စံကားဝိုင်းကိုမေလ3ရက်နေ့ကပလဲရတနာခမမှာကျမပြုလုပ်ခဲ့ပါတယ်စံကားဝိုင်းကိုလွှတ်တော်ကိုယ်စားလှယ်များဘေးကင်အထွေထွေအချွေဦးစီးဌာနဟိုတယ်နဲ့ခီးသွန်းညွှန်ကြားမှုဦးစီးဌာနပြန်ကြားရေးနဲ့ပြည်သူ့ဆက်ဆံဦးစီးဌာနတို့ပူးပေါင်းပြီးကျမငယ်ချင်းဖြစ်ကခီးသွန်းလုပ်ငန်းမြင့်တင်ရေးခီးသွန်းကာလတတ်မှတ်ရေးခီးသွန်းလုပ်ငန်းများမှာကြုံတွေ့နေရတဲ့အခက်အခဲများဌာနဆိုင်
ိခိုင်ပြန်ကြိုင်းနဲ့ပြည်သူဆက်ဆံရေးခရိုင်ဦးစည်မှုဒေါ်နန်းမြင့်ကပြောပါရယ်ဒါမှမဟုတ်ရှင်းလင်းပြသဖို့ရတော့တဲ့ဒီဟာတွေထိပါဆက်ပြီးတော့ဆောင်ရွက်ရမှာဖြစ်ပါတယ်။ဒီကတော့လည်းမြန်မာပြည်ရောက်နေတဲ့ပြည်သူတွေကိုစမိုင်းလာတာရှိနေတယ်ဆိုတော့ဖြစ်ပါတယ်။တရားလာခြင်းများနေတဲ့သူတို့ရဲ့စနစ်ရဲ့ပေါ့ဆရာရပြီးတော့အကျဉ်းဆွေးနွေးပါတယ်ပြောပါတယ်။ဒီလိုတော့နေတဲ့ဒီကတော့ဘာလို့လာတာလဲသူတို့တာဝန်တော်တွေကိုဒီတိုင်းတစ်ခါတည်းမဟုတ်ဘူး။အစဉ်စဉ်မပြတ်အခါတည်းနေတဲ့လို့ဆက်လက်ဆောင်ရွက်ရမှာဖြစ်တယ်။ဒီလိုရဲကီးသားလုံငန်းမြင့်တင်ရေးနဲ့ပြည်သူစကားဝိုင်းတို့တိုင်းနေတိုင်းလွတ်တော်ကိုယ်စားလှယ်တော်ရည်ရည်ချိုးဟောတဲ့နဲ့ကီးသားညွှန်ကြားမှုဦးစည်းဌာနလက်ထောက်ညွှန်ကြားရေးမှုဦးလှမ်းမှုဘိတ်ခင်ရန်ကီးသားလုံငန်းရှင်များအသင်းဥက္ကဋ္ဌဒေါက်တာသိန်းရွှေမြင့်အဲ့လဲညွှန်များအသင်းဥက္ကဋ္ဌဦးအောင်ကိုထွေးနဲ့ငါတို့အနာဂတ်ရှေ့ဆောင်မှာဦးတင်ကိုကိုဦးတို့တက်ရောက်ဆွေးနွေးခဲ့ကြတယ်လို့သိရပါဗျ။